Russia ကအနောက်အုပ်စုလိုလာတဲ့အိန္ဒိချင်းယူကရိန်းကိုကြူးကြဲပေးမယ်ဆိုတော့ကအမေရိကန်ရဲ့မဟာမိတ်နိုင်ငံတွေကပြည့်ပြည့်သားသားထောက်ပြန်သွားမယ်လို့ January လ၂ရက်မော်ယူကရိန်းသမ္မတ Volodymr Zelensky ကိုအမေရိကန်သမ္မတ Biden ကအားပေးခဲ့တယ်လို့အိမ်ပြည်တော်ထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။ယူကရိန်းနဲ့ထိဆက်နေတဲ့ Russia နဲ့ဆက်မော် Russia ကစစ်သားတသိန်းခန့်ဆွစီထားခဲ့ရမော်တင်းမမူညာပေါ်ပေါက်လာချိန်မှာ Biden က Russia သမ္မတ Vladimir Putin နဲ့တရက်အတွင်းဒုတိယအကြိမ်ဖုန်းပြောခဲ့ပြီးတဲ့နောက် ရပိုင်းအကြံမှာဘိုက်ဒန်နဲ့ဆယ်လင်စကီတို့ဖုန်းပြောခဲ့ကြတာဖြစ်ပါတယ်ရုရှားကယူကရိန်းကိုထတ်မှန်ကြိကြောမယ်ဆိုတာကအမေရိကန်ပြည်ထောင်စုအမေရိကန်ပြည်ထောင်စုရဲ့မဟာမိတ်တွေနဲ့မိဖက်နိုင်ငံတွေကပြပြသာသာထောက်ပြန်သွားမယ်ဆိုတာကိုတမရဘိုက်ဒန်ကရှင်းလင်းပြောကြားခဲ့တယ်လို့တမရနှစ်ဦးဖုန်းစကားပြောပြီးတဲ့နောက်ထောက်ပြန်ခဲ့တဲ့ထောက်ပြန်ချက်မှာအိမ်ပြည်တော်ပြောရေးဆောင်ဝန်ရှိသူဂျန်စາກီကပြောခဲ့ပါတယ် အမေရ <American S 2> ိကန်ပြည်အရသို့ရမိမ့်မတုံထောက်ခံမှုအတွက်မီမီဂျေဆုတင်တယ်လို့ဇယ်လင်စကီကတွစ်တာမှာရေးသားခဲ့ပြီးဖုံဂျော့ဆုံမှုဟာနိုင်ငံရေးဆက်ဆံရေးရဲ့ထူးခြားတဲ့သဘောတရားဝါကိုတည်တည်ပြနေတယ်လို့ပေါ်ပြခဲ့ရပါတယ်။အစမြင့်အမေရိကန်နဲ့ရုရှားတာဝန်ရှိသူတွေဟာအကြတဲ့ပြင်ဆင်နာကိုဆွေးနွေးခဲ့အတွက်ဇန်နဝါရီလ9ရက်နေ့ဆက်ရမေါ်ဂျနီဗာမြို့မှာတွေ့ဆုံမှုစီစဉ်ထားပါတယ်။ရုရှားနေတိုဆွေးနွေးပွဲများဥရောပလုံခြုံရေးနဲ့ပူးပေါင်းဆောင်ရွက်ရေးဆိုင်ရာအဖွဲ့အစည်းတို့ရဲ့အစည်းအဝေးကိုလည်းပြုလုပ်သွားဖို့ရှိနေပါတယ်။အဆိုပါဆွေးနွေးပွဲများမှာတိုင်းမီ အကြက်တဲဖြေလျှော့ရေးအစီအမံတွေကိုရုရှားဘက်ကချမှတ်ဆောင်ရွက်ဖို့အရေးကြီးတယ်လို့ဘိုက်တင်ကပူတင်ကိုပြောကြားခဲ့ပါတယ်ဒီဇင်ဘာလ31ရက်မှာပူတင်ရဲ့ဖုန်းဆက်ပြောဆိုမှုကိုဆွေးနွေးရမှာဘိုက်တင်ကဒီနေ့အော်မလူတိရှင်ချစစ်စစ်ဆွေးနွေးတာကိုကျွန်တော်လုံးမမဟုတ်ပါဘူးသူအနေနဲ့ယူကရိန်းကိုကျူးကျော်လို့မရဘူးကျူးကျော်လို့မရနိုင်ဘူးဆိုတာကိုကျွန်တော်တို့ရှင်းရှင်းလင်းလင်းအသိပေးတယ်လို့ပြောခဲ့ပါတယ်လို့ပြောကြားခဲ့ပါတယ် ရုရှားကယူကရိန်းကိုကျူးကျော်နေဆိုရင်ကျွန်တော်တို့ဘက်ကပြင်းထန်တဲ့အရေးယူပိတ်ဆို့မှုတွေလုပ်သွားမယ်နေတိုးမမေနိုင်ငံတွေနဲ့အတူဥရောပကမှကျွန်တော်တို့တက်တွေချထားတာကိုတွန်းမြင့်သွားမယ်လို့သမရာပူတင်ကိုကျွန်တော်ပြောကြားခဲ့ပါရတယ်လို့ဒလာဝဲမှာအလဲရဲ့အနာယူနေချိန်မှာအမေရိကန်ကောင်းဆောင်ကတရင်တောက်တွေကိုပြောကြားခဲ့ပါရတယ် ဒါကအိယီမူမြလှုပ်ဆောင်ခြင်းကပြပနိုင်ငံတွေနဲ့လုံလုံလလမေးပြတ်မှုစေဥတည်သွားစေနိုင်ကရုရှားအနောက်ဆက်ဆံရေးတွေကိုဆိုရစွာထိခိုက်စေလိမ့်မယ်လို့လွန်ခဲ့တဲ့သတင်းပတ်မှာပူတင်ရဲ့ပြပရဲ့အကြံပေးကသတင်းထုတ်တွေကိုပြောကြားခဲ့ပါသေးတယ်